海里有白青树林了是的 ，shine。我为我用积木编织的 ，confident。我捏到巴西了 ，sparkle。所以捏人看阿里边的 ，fearless。会有啥东西啊？ကျွန်တော်အနေနဲ့ကဒီ social media မှာဒီလိုမျိုးဟို publicly share ရဆိုတာကလည်းတနည်းအားဖြင့်တော့ကိုယ်လိုမျိုးကိုယ်ရေမိသားစုဖြစ်ခဲ့တယ်လို့မျိုးတခြားမိသားစုတွေလည်းမဖြစ်အောင်လို့ပေါ့နော်အဲ့တော့တကယ်စဉ်းစားကြည့်လို့ရှိရင်တော့ကုသိုလ်ရပါတယ်ဘာဖြစ်လို့လဲဆိုတော့comment တွေမှာဝင်ကြည့်လို့ရှိရင်လည်းသူတို့ဒီအခုငွေလင်ခံရတဲ့ကိစ္စတွေရောတခြားကိစ္စတွေရောပေါ့နော်အဲ့ဒါတွေအားလုံးကသူတို့ဒီအမျိုးတွေပေါ့ share ကြဟို share ကြတယ်တော်တော်များများလည်း share တယ်အဲ့လိုမှဆိုရင်တော်တော်ဟိုထိရောက်သွားတယ်လို့ပြောမှာလားပေါ့နော်အဲ comment တွေလည်းတော်တော်များများတွေ့တယ်အဲသူတို့အမျိုးတွေအတော်တွေအဲအဲ့လိုမျိုးအချို့ဆိုဦးလေးတွေပေါ့နော်ခေါ်ပြီးတော့ဦးလေးတုံးကလည်းဒီလိုမျိုးငွေလာရစ်တယ်အမျိုးဒါကျွန်တော်ထင်တာကပြည့်ပြည့်ချင်းတော့ကိုယ်နဲ့ကိုယ်ပုံဝင်ချင်းမှာဒီနှစ်ယောက်တုံးတော့အဲ့လောက်ပဲထင်အာဒါပေမဲ့တကယ်အခုဒီလိုမျိုး publicly ရောက်သွားတဲ့အချိန်မှာအဲ့လိုမျိုးငွေလင်ခံရတဲ့လူတွေကအများကြီးပဲဆိုတော့သိရပါမလားအဲ့တော့ကြောင့်မလို့ဟိုတော်တော်များများလဲလူငယ်တွေလဲလူကြီးတွေကိုပို့ပြီးတော့အဲ့အနီးကဒီတိုင်းလွှတ်ထားလို့မရတော့ဆိုတော့ပို့တည်သွားတော့ပေါ့ဟုတ်။အဲ့ဒီငွေလိန်ခံရတဲ့ကိစ္စကကျွန်တော်တိတိချင်းမှာတော့အမျိုးတွေကတော့ point တာတော့ပေါ့နော်ဒီ public ရောက်သွားတဲ့အချိန်မှာကျွန်တော် share လိုက်တဲ့အချိန်မှာမျိုးတွေကတော့မတားမပြောနဲ့ပေါ့နော်ဒီကိစ္စမိသားစုကိစ္စကြီးပေါ့နော်။ဖြစ်ဖြစ်ချင်းတော့ကလည်းကျွန်တော်2015လောက်ကအမေဆောင်ကပြီးလာ2013ဆိုတော့ဒီကြားထဲမှာလည်းဟိုကိုကဟိုဝင်းလာလည်းမဟုတ်ဘူးပြီးတော့ကိုဒီ top နေရာမှာ top fight ထဲမှာလည်းပါရလို့မဟုတ်ဘူးဆိုတော့အဲ့လိုပွဲတွေပါလေသိမရအောင်အဲ့လိုပွဲလည်းသိမရအောင်ပြီးတော့အဲ့တုန်းကတော့ MC ဆက်ဆက်လုပ်ချင်းပဲရှိသေးရပါတော့အဲ့လိုဆိုတော့ဝင်းလည်းပြောရကျွန်တော်တယောက်တည်းလုပ်ရတယ်ပြီးတော့ဟိုအထောက်အကူမှလည်းမပါဘူးအဲ့လိုမျိုးခင်ဗျားဟိုလို့ခေါမလဲဒီနေရာနေရာရောက်လာဖို့တော့ကျွန်တော်ဘသူကမှလည်းကျွန်တော်ဟိုနေပြီးရောက်လာလည်းမဟုတ်ဆိုတော့အဲ့တော့အရန်ပင်မန်းနေပေါ့လားအဲ့တော့စဉ်းစားကြည့်လို့ရှိရင်ဟောဒုက္ခပဲငါတင်မောပဲပြန်လိုက်ရတော့မလားဒီပတ်စံနေပြန်ရှာပြီးတော့ပြန်ဆက်ပေးဖို့ပေါ့နော်ဘယ်လိုလုပ်ရမလဲစဉ်းစားတော့ဟိုဒါပေမဲ့တင်မောတော့ပြန်မလိုက်ဘူးကျွန်တော်ဆုံးမြချက်ချပြီးသွားပြီဟို2013အင်းနဲ့ဆိုတော့မပြိုင်ခင်နေရတယ်တင်မောလုံးဝမလိုက်တော့ဘူးငါဒီအမှုပညာလမ်းကိုဟိုဘင်းနာဖောင်ဖြစ်ပြီးရောက်လာပေါ့နော်အဲ့တော့ကြောက်မလို့လုံးဝတော့တော့မဆုတ်ဘူးအမဒီပြဿနာတွေဖြစ်သွားတဲ့အချိန်မှာဟိုကုညီရမဲ့ပေါ့နော်ဘယ်သူစီကတောင်းအောင်မလဲမသိဘူးဒီပြပစံဆိုတော့လဲဟို3သိန်းလည်းမဟုတ်10သိန်းလည်းမဟုတ်3000နီးပါးဆိုတော့ဟိုပြောလို့ရှိရင်ဟိုကျွန်တော်ကအစိုးရဝန်ထမ်းမိသားစုဆိုတော့လေပြပစံလည်းအဲ့လောက်ကြီးမပြေလဲဘူးအခုတတိလည်းမမေရအစိုးရဝန်ထမ်းပဲဆိုတော့အဖေကတော့ငြိမ်းစားပေါ့နော်ဆိုတော့ငယ်လေးကလေးကလည်းကျွန်တော်ကအဲ့လိုမျိုးဟိုရွှေစုံကြိုက်ပြီးတော့မွေးလာလည်းမဟုတ်ဆိုတော့အဲ့လိုမျိုးကိစ္စဖြစ်တဲ့အချိန်မှာပို့ပြီးတော့ဟိုအားငယ်ရပါတော့အားငယ်တော့ဘယ်လိုလုပ်ရမလဲတကယ်ချင်းနေကြတော့လဲဒါအကြံဉာဏ်ပေးရုံလောက်ပဲလေဒါသူတို့လည်းဟိုချမ်းသာတဲ့လူလည်းမဟုတ်ဘူးဆိုတော့အဲ့အချိန်မှာဟိုကျွန်တော်ဖျားတရားတော့ပုံမှန်ပို့လို့ဖြစ်တယ်ဒါပေမဲ့စဉ်းစားတာပေါ့နော်အဲ့လိုအဲ့အချိန်မှာဒီပြဿနာဖြစ်နေတဲ့အချိန်မှာလည်းကျွန်တော်ကအဖေကိုကျွန်တော်အဖေကလေးဖြတ်ထားတာဆိုတော့အဖေသူ့မိသားစုနဲ့သူနဲ့နေနေတဲ့အချိန်မှာကျွန်တော်အဖေကိုလည်းကျွန်တော်ဆေးဖို့ကတလောက်ရောအဲ့လိုမျိုးသူမှနှစ်သိန်းသုံးသိန်းပေါ့နော်ပုံမှန်ပေးရတာပေါ့အဲ့ဒါလည်းပြက်လို့မရအောင်ဆိုတော့အဖေကဒီကျွန်တော်ပေးတဲ့ကျွန်တော်ကြောတဲ့ဆေးဘိုးနဲ့လည်းသူကျမကြီးတော့သူအသက်ဆန်နေရဆိုတော့အဲ့လိုမျိုး pressure ရထက်လာပါဘောနော်အဲ့တော့ကျွန်တော်ဖျားမှာပဲအများဆူတောင်းတယ်အဲ့လိုရှခိုးတယ်တိုင်တယ်ပေါ့နော်အဲ့တော့ဒါပေမဲ့ဟိုဒီအတွေ့အကြုံထဲမှာကျွန်တော်သင်ယူရတဲ့အရာတစ်ခုကကြတော့ဘယ်လောက်ပဲခက်ခဲပါစေဘယ်လောက်ပဲကန့်ကျင်ပါကဟိုထိုးနှက်မှုတွေရှိပါစေမိဘကိုတဏှာဖြစ်ပေါ့နော်တည်တက်တဲ့သားမီးကဘယ်တော့မှဒုက္ခမရောက်ဘူးပေါ့နော်ဒုက္ခရောက်တဲ့ခဏပဲကျွန်တော်ဒုက္ခရောက်ခဲ့တယ်ဒါပေမဲ့ဒုက္ခကကိုလုခဲ့ဒုက္ခမဟုတ်ဘူးဒါပေမဲ့ကိုနဲ့ဆက်သွယ်နေတဲ့ဒုက္ခပေါ့နော်အဲ့လိုဆိုတော့ကျွန်တော်တကင်းစာရလိုက်တာဟိုအချိန်တစ်ခုတော့ယူလိုက်ရတယ်ဒါပေမဲ့ဒီပြဿနာကြီးကဟိုပြီးသွားတယ်ပေါ့နော်အဲ့လိုမျိုးပေါ့ဟုတ်အမေကတော့ဟိုသူရှက်လဲရှက်တယ်ပေါ့နော်ရှက်လဲရှက်သွားမေးရှက်စရာမလိုဘူးဒီကိစ္စဟိုဒါပြီးတော့ပုံလင်းပြောရမယ်ဆိုလို့ရှိရင်family ကိစ္စဖြစ်တဲ့ဆိုပေမဲ့လည်းကျွန်တော်တို့ကလူလိန်ခံခဲ့ရတာကျွန်တော်တို့ကလူလိန်မဟုတ်ဘူးပေါ့နော်အဲ့တော့အဲ့လေးတစ်ခုကတော့သူ့ကိုဒါတိစေချင်တယ်ပြီးတော့အမျိုးတွေလည်းတော်ဝိုင်းပြီးတော့စိုးရင်ကြတယ်ချို့တော့ကျွန်တော်မခေါ်တော့ဘူးလေဒီမခေါ်တော့ဘူးအဲ့လိုမျိုးပေါ့နော်ငါတို့အမျိုးထဲမှာတမျိုးမရှိဘူးပေါ့နော်ဆိုတော့ဟုတ်တယ်အန်ဒီဟိုဒီကိစ္စဆိုတာမှန်းလို့ရတဲ့ကိစ္စမဟုတ်ဘူးဒါကျွန်တော်တို့ကိုယ်တိုင်ကလည်းဒီကဟိုဒီထောင်ချောင်းတွေကိုခုံခဲ့ရလည်းမဟုတ်ဘူးဒါပေမဲ့ဘလို့ကံကြမ္မာဆိုတော့မနှက်ပြန်တော့ဘာဖြစ်မှန်းဆိုတော့မသိဘူးဆိုတော့ဒါလူတိုင်းမှာဖြစ်တတ်တယ်
အဲ့တော့ကျွန်တော်ကโอเคကျွန်တော်အခုဒီအနုပညာလုပ်နေတယ် Facebook မှာလည်းဒါဟိုကိုဒီအတိုင်းတာတစ်ခုထိဒါဟိုရှိရပေါ့နော်ကို follow လုပ်နေလို့ရှိရဖြစ်တဲ့အတွက်ကိုရဲ့ platform တကူဘလို့အသုံးချပြီးတော့ပြန်ပြီးတော့အချိုးပြုမလဲပေါ့နော်ဟိုအမြဲတမ်းကို selfie ပုံတွေတင်လိုက်ကိုအလားပုံတွေတင်တာတက်စားရအခုဒီဟာလေးကတင်လိုက်မယ်ဆိုလို့ရှင်လဲဒါတနည်းအားဖြင့်တော့သူများမိသားစုတွေလည်းကိုလိုမျိုးမခံရအောင်ကာကွယ်နိုင်နေပေါ့နော်အဲ့စိတ်ပြီးတတ်နေပဲကျွန်တော်တင်လိုက်တာကျွန်တော်ဘယ်သူကမှလည်းကို့ဒီဒါဥဒါကြည့်နေတဲ့အမျိုးတွေတော့ပြောတာအားလုံးကလည်းဥဒါကြီးချစ်ပါတယ်ကျွန်တော်ကတော့ဘာမှမဖြစ်ဘူးစိတ်ထဲမှာလည်းဘာမှမဖြစ်ဘူးအဲ့တော့ကျွန်တော်လမ်းမတွေ့နေပြုံးပြနေအောင်ပါပဲအဲ့တော့ချစ်ပါတယ်လို့နော်